Mokha mongnai wiyao me jakai pinene nina di dama shide lu li tingjo atre talata sana yekari jote nea cha tari lu WFE ga jinya wari. Jamaru WFE nene asozo atre jote piensen leye shide lu akangsong pila nai mogole mionin ta wari. Sanglo mongnai mokha ye lanjao ha panipaka ne senye mueti mogo kanza nija ya pi jacce kanai suan a nere di dari sigo uti leye shi wari. ဒီဒေတာတွေကမုံတိုင်းတန်ခံရနိုင်ခြင်းရှိတဲ့လူများစွာဟာလက်ရှိမှာတော့WFE ရဲ့လူသားချင်းစာနာမှုအကူအညီတွေကိုပုံမှန်အားဖြင့်မိခိုအားထားနေကြရတဲ့အခြေအနေမှာရှိနေကြတာပါသူတို့အနေနဲ့နောက်ထပ်ဘေးအနေအထခုကိုဘယ်လိုမှခံနိုင်စွမ်းမရှိကြပါဘူးလို့WFE မြန်မာနိုင်ငံဆိုင်ရာဒုတိယဌာနကိုယ်စားလှယ်ကပြောပါတယ်ကမ္ဘာစားနပ်ရိက္ခာအစီအစဉ် WFE အရေးပေါ်ခြေစည်ပစ္စည်းတုံ့ပြန်ရေးလုပ်ငန်းတရက်ဆောင်ရွက်နိုင်အောင်အသင့်ပြင်နေကြောင်းစာနယ်ရိက္ခာကဲဇယ်အထောက်ပံ့များမော်တော်ယာဉ်များနှင့်အရေးပေါ်ကဲဇယ်ပစ္စည်းကိရိယာများအားလည်းကြိုတင်နေရာချထားလျက်ရှိကြောင်းထုတ်ပြန်ပါတယ်ဒါအတူလူသားချင်းစာနာမှုဆိုင်ရာမိဖွဲ့အဖွဲ့အစည်းများ၏မုံတိုင်းအသင့်ပြင်မှုနှင့်တုံ့ပြန်မှုလုပ်ငန်းများတွင်အသုံးပြုနိုင်ရန် ပို့ဆောင်ရေးနှင့်ဆက်သွယ်ရေးစနစ်များကိုလည်းတက်ဆင်လျက်ရှိကြောင်းအကူအညီလိုအပ်လျက်ရှိတဲ့ရဲရွာလူထုထံလူသားချင်းစာနာမှုအထောက်ပံ့များအပြည့်အဝသွားရောက်ကူညီခွင့်ရှိမှသာဆိုင်ကလုံးမုံတိုင်း၏လက်တလော့အကျိုးဆက်များကိုတုံ့ပြန်ဆောင်ရွက်ရေးနှင့်ရေရှည်ပြန်လည်ထူထောင်ရေးလုပ်ငန်းများကိုထိရောက်စွာဆောင်ရွက်နိုင်မှာဖြစ်ကြောင်း